တန်ရင်မူကတော့ခြေမှာရှိနေတယ်တူတင်ရမရှိတော့ဘူးတူပြန်ပြန်အိမ်မရှိတော့ဘူးအိမ်ပြန်ပြန်ကားကားမရှိတော့လို့ပါဆိုတာလေစိုးနေကြတရင်တူတရင်မားတွေထင်အောင်ထင်မားဖြစ်အောင်လှုပ်တာတွေကြောင်းမလို့အာယုန်နေမလွဲပါနဲ့ဆိုရောပြောတာဒါကတရင်တူတရင်မားမဟုတ်ဘူးကျွန်တော်တို့ပြောနေတာမဟုတ်ဘူးသူသားတွေပြောနေတာမင်္ဂလာပါဘုံမင်္ဂလာပါအဲဒါကျွန်တော်ပြည်သူအမှန်ငါတို့တန်တယ်ကြိုးစားပါလေပေါ့နော်တကယ်ကိုအဖြစ်စကျွန်တော်ကလေးတွေကိုကောက်ွယ်ဆောင်ရှောက်ကျွန်တော်မရှိတော့ရင်ကျွန်တော်မရှိတော့ရင်ပြင်းပြင်းရှိသေးရဲ့ပါလေသူကိုပြောပြောဗာပြောချင်လဲပြောဗာကုန်ပိတ်မိနေပြီပြောင်းရတာလဲနော်ဟိုတစ်ဖက်ကပြန်စဉ်းစားရင်တော့လေစိတ်မကောင်းစရာပေါ့လေနော်ဘာဖြစ်လို့ဆိုတော့ဒီဗီဒီယိုကြည့်လိုက်ရတဲ့အချိန်မှာကျွန်တော်တို့တစ်ခါမှမမြင်ခဲ့ဘူးတဲ့ပုံစံမျိုးမြင်ရတာပေါ့နော်ဒီအခန်းလေးတွေထဲမှာလုံးဝပြွတ်သိပ်ကြက်ညက်ပြီးတော့ဟိုအကုန်လုံးကဟိုစိတ်ဓာတ်တွေပြက်ပြီးတော့ဘုံကအဲချိုးဆိုရင်ဒုက္ခဒုက္ခရောက်ပြီးတော့ငါရေလေးလေးလေးတော့လှမ်းလိုက်စမ်းပါဒီရေတောင်မှအဲ့လိုတောင်းတော့ရတယ်ပြင်တယောက်ဆိုဟိုကြည်စံလေးချကြီးနေစိတ်ဓာတ်တွေပြက်နေတယ်ပြောလားကြည်စံလေးချကြီးအဲအဲ့လိုပုံစံမျိုးတွေလည်းတွေ့တယ်ပြီးတော့ကြတော့သူတို့တွေမခံစားနိုင်တော့ဘူးပေါ့နော်အဲဒီလိုမျိုးလိုင်းမော်ထိတင်ဖို့ပေါ့နော်လိုင်းမော်ဖြန့်ဖို့အတွက်ထိတောင်မှသူတို့ဒီလိုပုံစံဖြစ်နေပြီဆိုတော့တော်တော်လေးကျင်းတဲ့ကျက်တဲ့ရောက်နေအောင်ကွာဘာဖြစ်လို့ဆိုတော့တောင်းဆိုရင်ကျွန်တော်ကဟိုတက်တဲ့မှာဆိုသိရမလား uniform နဲ့ဟိုကတက်လာရင်တော့ကရေးယူလာတယ်ရှိခဲ့ဘူးပဲလေရေးယူလာရှိခဲ့ပဲသူတို့လိုမျိုးအခုလိုမျိုးသူတို့ဒုက္ခရောက်နေတဲ့အကြောင်းနေသူတို့လူကြီးတွေကသူတို့ကိုဂရုမစိုက်တော့ပါဘူးဆိုတဲ့အကြောင်းနေအပြင်သူပြောသွားရှိရဲ့ဒါဟိုတက်မှာမှုဆိုရင်ကိုလိုယုံသွားပြီလို့ပါအဲ့လိုမျိုးပြောဖို့ဆိုရင်သူတို့တော်တော်ကိုဒါသူတို့စဉ်းစားရမှာပေါ့နော်ဒါပေမဲ့အဲ့ဟာကိုသူတို့ခေါင်းထဲမှာထည့်မတွက်နိုင်တော့ဘူးငါတို့မတည်ဖို့လိုတယ်အဲငါတို့ဒုက္ခရောက်နေတာအချိန်နေမှန်ပဲဆိုတဲ့ဟာမျိုးကိုတယောက်ချင်းစီကိုလိုက်ရိုက်ပြပြီးတော့နော်ဟိုတင်လိုက်တော့ဆိုတဲ့ပုံစံမျိုးအဲတို့ဆုံးဖြတ်ရတော့အထီးဆိုတော့တော်တော်ကိုဟိုတော်တော်ကိုငရဲပွက်နေတယ်လို့ပြောအောင်ပေါ့တခါမှမမြင်ဘူးလေနော်အခုကသူကပြင်ဒီအဆောက်အဦတိတိလေးတွေမှာပိတ်မိနေပြီးတော့သူကအများကြီးပုံမှန်တိုင်းဆိုရင်သူကပြန်တိုက်မယ်ဆိုတဲ့ပုံစံမျိုးဆိုရင်သူဖြတ်ထားမှာဟုတ်ကွာဟိုနောက်မှတစိ့ဟိုနောက်မှတစုအဲဘယ်သူဥဆောင်ပါညာအဲအဲလိုင်းဘယ်လိုလောက်ရမလဲဆိုတော့စီမံချက်ပုံစံမျိုးဖြတ်ထားမှာလေခုကအဲ့လိုမရှိတော့လေဘုံကလိုင်းလည်းတည်ယုံမယ်သိရမလားအချိန်နေပေးတယ်ဆိုရင်ထွက်ပြေးမယ်အဲပြီးရင်သူတို့လာကယ်ဖို့ဆိုတဲ့ပုံစံမျိုးမျှော်လင့်နေတာပေါ့နော်အခုကအဲ့လောက်ထိကိုချင်းနေဆိုပါဘုံကဒါကကျွန်တော်ဒီဘက်ကကြည့်ရင်တော့တကယ်အားရစရာကြီးပေါ့လေနော်အားရစရာဆိုတာဒီလိုမျိုးစစ်သားကျွန်တော်တခါမှမမြင်ဘူးသူကဒီလိုမျိုးပုံကြီးလေအဲ့ဒီဗီဒီယိုဖိုင်သူရိုက်ရခြင်းရဲ့ရည်ရွယ်ချက်ကသူကဘယ်လိုလဲဆိုတော့အဓိကဟိုအဲ့မှာပြောရမယ်ဆိုလို့ရှိရင်ဒီတူရင်ထုံးဆိုတာဒီစာက55စာကမှုပေါ့နော်စာကမှုကသူကဘူတီတောင်မှာအခြေဆိုင်တာသူစာကခိုင်ရဟုတ်ဘူတီတောင်တစ်ဖက်ကမ်းမှာပေါ့နော်ဘူတီတောင်တစ်ဖက်ဒီဘက်ချမ်းဆိုဘူတီတောင်မြို့အဲဒီဟိုဘက်ဆိုရင်အနောက်ဘက်ချမ်းဆိုရင်ဘူတီတောင်မြို့သူကအရှေ့ဘက်ချမ်းမှာဟုတ်အဲအဲ့ဒီမှာသူကအခြေဆိုင်တာခြေဆိုင်တော့အဲ့ဒီမှာသူကအဲ့ဒီဌာနချုပ်ကြီးကအတိုက်ခံလဲကြာသွားပြီဟုတ်ဒူးစားကမှုဦးစီးပြီးတော့မှာအဖမ်းခံလဲရပြီဟုတ်ဟိုတစ်ခေါက်ဟိုရှင်းလောင်းလဲလို့တန်းစီပြီးတော့လေအများကြီးနေဝင်းထဲမှာလေအင်ဂျီချိုတွေဘောင်းမီတိုတွေနဲ့အဲ့ဒါတွေတွေ့သူကအဲ့ဒီမှာဒူးစားကမှုဦးစီးပြီးတော့အဖမ်းခံလဲတဲ့ခါကျတော့အဲ့ဒီစားကမှုကသူကဘယ်မှာရောက်နေလဲဆိုအဲ့ဒီနာခခငားမှာဟုတ်အဲ့သူကဟိုကိုပြောသလိုပေါ့ဟိုတင်ကန်းကြီးနောင်တက်တွေကြာသွားသလိုပဲသူကတန်းရင်မှုကတော့ခြေမှာရှိနေတယ်တူတင်ရမရှိတော့သူပြန်ပြန်အိမ်မရှိတော့ဘူးအိမ်ပြန်ပြန်ကားကားမရှိတော့လို့ပါဆိုတာလေစိုးနေကြရင်ဆိုင်နေရဆွမ်းမရှိတော့လို့သူလည်းအိုက်တယ်မဲ့သူပြန်လို့မရတော့ဘူးမရတော့သူညာကြီးကမရှိတော့အဲ့တော့ဒီနာခါကားငားလေးရသူရတကယ်နွားချီရကွက်လေးပဲဟုတ်ဒီနွားချီရကွက်လေးမှာသူအုပ်ချုပ်နေရတာဟုတ်အဲ့တော့သူကအဲ့ဒီဒီနာခါကားငားအကုန်လုံးကမောင်းတော့အကုန်လုံးကပတ်ဝန်းကျင်လုံးဝစစ်ခွေးကင်းစင်သွားပြီနာခါကားငားလေးတစ်ခုပဲကျန်တော့တာအဲ့ထဲမှာသူကနောက်ဆုံးသွတ်စုတာပေါ့နော်အခုအဖြစ်နေလို့ပေါ့နော်သူနောက်ဆုံးအဲ့နေရာမှာတွားပြီးတော့မှစုကြတာပေါ့ဒီဒီကတနေရာတဲ့အဖမ်းခံအောင်လို့ဟိုစုထားပေးတာမောင်းရုံလိုက်လေးပါအောင်လို့မောင်းရင်ကျိုးကုန်နေဟိုနာဖမ်းဒီနာဖမ်းလို့ကျိုးအများကြီးကုန်လို့အားကြောင့်တခါလေးတနေရာတဲ့မှာဖမ်းထုဝင်လဲတနေရာတဲ့တစ်လုံးနဲ့ထုလို့ရအောင်လို့ဟုတ်တယ်သူအဲ့မှာနာခခငားမှာတွားစုထားပေးတာပေါ့စုထားပေးတဲ့ခါကျတော့ဒီစာခခမူရဲ့မျောလင်းချက်ကသူကဒီသူရင်တို့ရဲ့မျောလင်းချက်ကဘာရှိတယ်ဘာမှရှိတော့ဟုတ်ဘဲမနဲ့တွားလို့မရဘူးမရတော့ဘူးဟုတ်စစ်ကူလာစရာလမ်းလည်းဘာမှမရှိဘူးအကုန်ဒီဘက်ချမ်းလာမှဆိုရသေးတောင်လည်းဖြတ်တော့ထားတယ်ဟိုအပေါ်ဘက်ကချင်းပြည်ဘက်ကဆင်းလာမှဆိုလေဟိုပလောက်ဝဘက်ကဖြတ်တော့ထားဖြတ်တော့ထားဘယ်လမ်းမှလာလို့မရဘူးလာစရာကဒီမေယူမြစ်တကြောပဲ
ရေလမ်းအဖြစ်လာလို့ရတယ်ချန်နဲ့ကုန်းလမ်းလုံးဝမပေါ့ဘူးပေါ့တဲ့ခါကျတော့ဘလို့မှအဆင်မပြေဘူးအဆင်ပြေတော့ तू อ่ะအဲ့ဒီနေရာကနေပြီးတော့တို့ကနောက်ဆုံးဒီသူရိန်ထုံးကလည်းတို့ထားခဲ့ပြီးလစ်သွားတယ်လစ်သွားတဲ့ခါကျတော့တို့ထပြီးတော့မှဟိုအမှန်တကယ်ကိုထင်တာကတော့ဒီသူရိန်ထုံးလစ်တာကရပိုင်းမရှိသေးတယ်ရပိုင်းမရှိလေရပိုင်းမရှိသေးတယ်အဲ့မှာဟိုစစ်တီကထပြောတဲ့တယောက်ကသူကစက်တလပိုင်းနဲ့ဆက်နှစ်လပိုင်းမှာပြောတယ်လို့တော့ကိုထင်တယ်အဲကျွန်တော်လည်းမှာပြောချင်တယ်သူက၈လပိုင်းကနေစပြီးတော့ဖိတ်ခံနေရတာစက်တလပိုင်း၈ရက်နေဒီနေ့စက်တလပိုင်း၈ရက်နေရှိပြီဆိုပြီးတော့ तू လွဲပြီးတော့ပြောတာအမှန်တကယ်ဆက်နှစ်လပိုင်း၈ရက်နေဖြစ်လောက်တယ်ဟုတ်တယ်ဟုတ်တယ်အဲ तू ကအဲ့ဒီမှာဒီသူရိန်ထုံးအဓိကသူတို့လူကြီးနဲ့သူတို့အောက်ခြေနဲ့ဆက်သွယ်ဖို့အတွက်က तू ကဂျားထဲမှာ extension ဖြစ်ကသူရိန်ထုံးရှိရဲ့ဟုတ်တက်မှာမရှိဟုတ်ရှိနေရဖြစ်တဲ့အတွက်အဲ့ဒီတက်မှာမူကအထက်တိုင်းမူကိုတင်ပြအောက်ခြေရဲဘော်ရင်းနဲ့အဲ့လိုမျိုး तू ကအခြေဆက်လုပ်ပြီသူရိန်တို့မရှိရခါကြတော့သူကဂျားရဲ့ extension ပျောက်သွားပျောက်လည်းပျောက်သွားတော့ဒီကောင်တည်းကဘယ်လိုလုပ်ရလဲဆိုတော့မရတဲ့အဆုံးမှာဗီဒီယိုဖိုင်ရိုက်ပြီးတော့မှ line mode မထူးတော့ဘူးကွာတင်လိုက်တော့line mode တွေ့တဲ့လူကြီးတယောက်တော့ငါတို့ကင်မာပဲဆိုပြီးတော့မှသူကအဲ့ဒီမှာသူကအဲ့ဒီဟာကိုဗီဒီယိုဖိုင်ကို light down ပြီးတော့မှဘုံမတွေက light ဖြန့်ပြန်လူကြီးတယောက်ဆိုပြီးတော့သူတို့လူကိုကူရခဲ့ရရောက်အောင်ဆိုပြီးတော့မှဝိုင်းပြီးတော့ဖြန့်ပေးတာအဲ့ဒီဖြစ်ကအဲ့လိုဖြစ်သွားတာနော်အဲ့ဒီမှာဘာကြီးလောင်လဲဆိုတော့ဟိုဘက်ကဖွဲ့ရဲ့ဒီဗီဒီယိုဖိုင်ကိုဖြန့်လိုက်ခြင်းအပြင် A ကတိဝါယူပေါ့နော်တိဝါပြီးတော့မှချက်ချင်းဝင်ပြီးတော့မှလုံလိုက်တယ်ပေါ့နော်လုံလိုက်တဲ့အတွက်ဒီနခါကငါးကြီးကချက်ချင်းကြွားတယ်ပေါ့နော်ဒီလိုမျိုးဟိုဟာဖြစ်ကြတယ်အဲ့တော့သူတို့လူသူတို့လည်းဘာလို့ဖြစ်ရှိနည်းတွေကမှားနေပြီပေါ့အဲအဲ့လိုမျိုးကြီးလည်းသူကပြောကြတယ်ပေါ့နော်အဲ့တော့ဒီကာကသူတို့လူတွေတခုခုကုရကေရလေးကောက်ရိုးလေးတမြင်ဆိုပြီးတော့မှသူကအလုံးလုံးကြီးကနေမှနောက်ဆုံးမှာကောက်ရိုးမဟုတ်ပဲနဲ့သူတို့စီမီးတုတ်ကြီးလာသွားတာပေါ့မီးတုတ်ကြီးလာရင်ကောက်ရိုးပါမီးလောင်တော့ကောက်ရိုးပါမီးလောင်သွားတဲ့အစင်မျိုးဖြစ်သွားတာပေါ့နော်ဒီလိုမျိုးဖြစ်သွားတော့ तू ကဟိုကိုလူကိုကဲဟိုပြောရမှာတော့မယ်ဒီလိုမျိုးပြောရမှာတော့မယ်အဘတို့သိအောင်ဘယ်လိုပြောရမလဲဆိုတော့ဟိုညွှန်ကြားချက်တွေလည်းတခါတည်းပေးထားပါပေါ့နော်အဲ့မှာသူရင်နှောင်းကအဲ့လိုမျိုးတတ်မှမှုကထွက်ပြေးတာမဟုတ်ပဲနဲ့ထားခဲ့ပြီးထွက်ပြေးတာမဟုတ်ပဲနဲ့အဲ့နေရာမှာတတ်မှမှုတခြားတယောက်ပေါ့နော်အတိခံပြီးတိုက်တယ်အဲ့တက်မှမူကြွားရတယ်ဆိုရင်အောက်ကလူကဘလူနဲ့ဆက်သွေးရမယ်ဆိုတာလေဒီလူမျိုးဂျားတဲ့ကဂျားခံခေါင်းဆောင်တွေကအောက်ခြေကလူကိုပြောထားတဲ့နယ်ပေါ့နော်မပြောထားတဲ့ခါကျတော့တိုင်မှုဖုန်းနံပါတ်လည်းမရှိသူကဘယ်မှလည်းမပြောဘူးလေပေါ့အဲသူကသူတို့တိသူတို့ပဲပြောတာဟုတ်တယ်တိုင်မှုဖုန်းနံပါတ်လည်းအောက်ကကောင်တွေကမရှိတဲ့ခါကျတော့သူတို့ကနောက်ဆုံးကျတော့ဒီ line မော်ကိုတင်ချင်းကငါတို့ရဲ့ထွက်ပေါက်တစ်ခုပဲဆိုရဟာလေးပေါ့နော်အဲအဲ့ဒီမှာသူတို့ညီလေးကဒီလူတွေစုပြုံပြီးတော့မှဒီလောက်ဟိုဆယ်ပေပတ်လေလောက်အခန်းချင်းလေးထဲမှာလူ50စုပြုံပြီးတော့မှတော်တော်ကြီးကိုဘွားပြက်နေရတယ်ဆိုတော့ကိုလည်းတခါမှဟိုတွေ့လည်းမတွေ့ဘူးကြားလည်းမကြားဘူးပေါ့နော်မမြင်ဘူးပေါ့အဲသူတို့တော်တော်ဝိုးကိုဒါတော်တော်ဖွဲ့စည်းပုံပြက်ပြီးတော့မှဒီနေရာလေးတနေရာမှာပြီးသူတို့မှမရှိမဲ့ရှိမဲ့ခင်ရလည်းမရှိတော့ဘူးဘာမှမရှိတော့စားကြလည်းဘာမှမရှိတော့ဘူးဒီအခန်းလေးထဲမှာဒီလိုမျိုးနေနေရပြီဆိုတော့စားကြကတော့ရှိကြအကြောင်းမရှိတော့ဘူးဘာဖြစ်လဲဆိုဖျံွယ်ထားတယ်ဆိုရင်ဒါပဲဥမာရိခာကိုတော်လည်းရိခာကိုတော်လုံညိုးကြီးလှုပ်ထားနိုင်မယ်ထမင်းချက်တဲ့နေရာလဲချက်တဲ့နေရာလုံညိုးကြီးလှုပ်ထားနိုင်မယ်ဆိုလို့ရှိရင်တော့အတူတူချက်ပြုတ်စားလိုက်တော့လိုက်ပြန်တိုက်လိုက်ဒီလိုမျိုးလုံနိုင်မှာပေါ့နော်အခုကဘာမှမလုံနိုင်ဘူးအခန်းထဲမှာအချုပ်ခန်းနဲ့ထည့်ထားသလိုမျိုးဟိုပိတ်လောင်ပြီးတော့မှတွေ့ရတဲ့ဟာကတော်တော်လေးတို့ဘက်ကကြည့်မယ်ဆိုရင်တော့တော်တော်စိတ်မကောင်းစရာပေါ့နော်ဒါပေမဲ့တော်လိုင်းအတွက်ကြည့်မယ်ဆိုရင်တော့ဒါကတကယ်ကိုအားရကျင်းနေစရာမြင်ငွေတစ်ခုလိုလည်းပြောလို့ရတယ်ပြီးရင်သူကဒီဟာကဘယ်လိုပြောမလဲဆိုဒီတော်လှန်ရေးရဲ့တကယ်ဟိုဒီဟိုအေအေရဲ့ဟိုရခိုင်ပြည်တပီလုံးလွတ်မြောက်တော့မယ်ဆိုတဲ့ဟာကဒါကျန်တဲ့လူတွေလည်းကျန်တဲ့မင်းအောင်လိုက်နောက်လိုက်တွေလည်းဒီဟာကိုကြီးချင်းအားဖြင့်အချိန်တိုင်းတော့ငါတို့ဒီလိုဖြစ်မှာပဲဟုတ်တယ်ဒါငါတို့လက်ထဲမှာကြီးစံ200ရှိတယ်ဟုတ်တယ်ဒါပေမဲ့ငါတို့တရက်50ပြည့်နေရင်ငါတို့4ရက်ပဲတောင်းခံနိုင်မယ်ဟုတ်တိုက်ပွဲဖြစ်ပြီဆိုညီလေးချွေတာပြည့်တဲ့ကောင်တော့တရက်50ရတော့ပြည့်ရမှာပဲဘာလို့6လှမ်းပြည့်တော့ဒီလောက်ဖြစ်နေတဲ့အနေထားဆိုပူလောင်ဆိုလို့ဖြစ်နေတဲ့အနေထားဆိုတခါလေးဟိုတကုတ်ထဲနဲ့တော့တပေါလုံးဟိုကုတ်လိုက်တာမျိုးတွေရှိတာပေါ့နော်အဲ့ဒီခါကျတော့ဘလို့မကိုကိုဒီကောင်လေးအတွက်ဒီဗီဒီယိုဖိုင်ကစစ်ကောင်စီတွေတော်တော်စိတ်တက်ကြစရာဖြစ်တယ်လို့ဒီဘက်ကတော်လိုက်တက်ဖွဲ့လေတော်တော်အားရစရာဖြစ်တယ်ပေါ့ဟုတ်တယ်ဗျပြီးတော့ဟိုဒီတချို့ဒီသတင်းတူသတင်းမှာကျွန်တော်အရင်ပတ်ထဲမှာလေအဲသတင်းတူသတင်းမှာတွေထင်အောင်ထင်မှာဖြစ်အောင်လှုပ်တာတွေကြောင်းမလို့အာယုန်နေမလွဲပါနဲ့ဆိုရောပြောတာဒါကသတင်းတူသတင်းမှာမဟုတ်ဘူးကျွန်တော်တို့ပြောနေတာမဟုတ်ဘူးသူသားတွေပြောနေတာသူသားဘူတော်အဲ့ဗီဒီယိုဖိုင်တက်လာချိန်မှာတွေးလိုက်သေးတယ်ဟော PDF တွေအယောင်ဆောင်ပြီးရိုက်ထားရလို့လိန်လိန်အောင်မယ်လို့ဒါပေမဲ့
PDF ထဲမှာတော့အဲ့လိုဟိုတပင်မိုးဘွားဟိုနန်နတိကေနဲ့ကောင်းတော့တကောင်းမှမရှိပါဘူးလို့ဆုတ်ဒီဆုတ်ရတဲ့နှစ်ဘူးကပြောင်းပြီးတော့တပင်မိုးရကျွတ်လို့ကျတဲ့နယ်ကအော်တော်တော်ချင်းနေဆိုးဆိုးဝါးကိုတို့ရင်ဆိုင်နေရတာကိုဒါကျွန်တော်မြေဝါထင်ထင်မြင်ရတာပြီးတော့အဲ့ဥစ္စာကလည်းအခုဆိုရင်ကျွန်တော်တို့ဖြန့်တာမဟုတ်ဘဲနဲ့ကိုပဲတော်တော်ကြီးပေါက်သွားတို့ဘက်ကကြီးပဲဖြန့်လို့ပေါက်သွားပါတော့နော်အဲဒါကြီးကတော်တော်ကြီးပြင်းပြင်းထန်ထန်ဖြစ်သွားတယ်ဖြစ်သွားကြဒါရဲ့လက်ရှိအခြေအနေမှန်ကိုအခုလက်ရှိမင်းအောင်လိုက်အတွက်အသက်ပေးနေပါတယ်ဆိုတဲ့စစ်သားကြီးလည်းမြင်ပါပဲမူပါတရားမအဲ့ကြတော့အဲ့ဥစ္စာကိုမြင်ခြင်းအပြင်တို့တွေဒါငါတို့တနေ့တစ်ချိန်ကျငါတို့လည်းဒီလိုကြီးကြုံရလာနိုင်ပါလားဆိုတဲ့အတွေ့ဝင်နေတယ်ပါနော်ပြီးတော့ကြပါဘုံကအဲ့ဗီဒီယိုတွေရဲ့အောက်မှာကြည့်လိုက်ရင်ကျွန်တော်ပြည်သူတွေကလုံးဝတခဲနဲ့အားပေးရနော်အားလုံးဝဒါအဲ့လိုပြုံလိုက်ကြီးတဲ့ကိုတစ်လုံးလုံးပစ်ကြလိုက်စမ်းပါတို့ပါအဲ့လိုမျိုးဒါတားချစ်တာပါနော်ဟိုပါဖြစ်တာဟိုကလုံးဝအကုန်ဘွားပြောင်းအောင်ကြည့်ပြအေးတဲ့ဖမ်းပြီးလို့ရတော့တယ်အရှင်မထားနဲ့နော်တို့ပါနော်တခါလေးကြိုပြောလိုက်မှာပေါ့နော်အခုနေရာပါအတိအကျသူတို့တင်ထားတယ်ပေါ့နော်အဲ့တော့ကျတော့တကယ်လို့များအဲ့နေရာကိုသွားဝိုင်းလို့ဖမ်းမိပြီဆိုရင်ပေါ့နော်လုံးဝအမှဟိုကြိုးတက်လက်နဲ့ခေါ်လာတာဟုတ်ပါဘူးမြင်မြင်ဘူးတော့ပြည်သူကတအားကိုဒါသူတို့ပေါ်မှာမုံကြီးယွန်ရှာနေရပါတော့အဲ့ဟာကိုဒီသူတို့ရဲ့မိသားစုတွေကလည်းထပ်မြင်ဦးမှာပဲဆိုတော့သူတို့ယောက်ျားတွေဒီလိုမျိုးဖြစ်ပျက်တွေကြောင်းတင်လိုက်တယ်တင်လိုက်တဲ့ဟာကိုပြည်သူတွေကဝိုင်းဆဲဝိုင်းဆဲတဲ့ဟာကိုသူတို့မိသားစုတွေကမြင်ဦးမှာပဲမြင်မှာဆိုတော့သူတို့ယောက်ျားတကယ်လည်းဒုက္ခရောက်နေတယ်ဒါဥမှပဲပြည်သူကလည်းခုနလိုမုံကြီးယွန်ရှာရဲ့စိတ်နဲ့ဆဲဆိုနေကြတယ်ဆိုတော့သူတို့ခံစားကြည့်ပါတော့အပြင်သူတို့ရဲ့ခေါင်းဆောင်တွေပေါ့နော်အခုဆိုရင်ဒါဟိုတွင်ထုံးဆိုရင်လက်သွားတယ်ဒါပေမဲ့အခုတရင်ထပ်ပြီးတော့တည်ရတာဖမ်းမိထားတယ်ပေါ့နော်ဖမ်းမိထားတယ်အဲသူကဒီသူ့ရဲ့လက်အခံချုပ်ဖွဲ့နေတယ်သူကပြန်တိုက်မယ်ဆိုတဲ့ပုံစံမျိုးမဟုတ်ဘဲနဲ့ထွက်ပြေးတဲ့ချိန်မှာအဲဒါကျွန်တော်တော်လိုင်းတက်ဖွဲ့နေတိုးပြီးတော့ဒါတိုက်ပွဲဖြစ်တယ်အမှန်တော့လိုက်ပိတ်တာပါကျွန်တော်ဒီလောက်ပေါ့နော်အဲရေချောင်းနေရာစာပိတ်ပြီးတော့နောက်ဆုံးဒါအရှင်ဖမ်းမိတယ်ရှင်ဖမ်းမိတဲ့အထဲမှာသူ့အပြင်မှာနောက်ထပ်ဗျူဟာမှုစနစ်ဖြစ်မှတည်းနဲ့ဘုံကသူကလူရဘုံမွေးတွေလည်းပါတယ်ပေါ့နော်အဲအဲ့ဒီလိုမျိုးနှစ်ယောက်လောက်လည်းထပ်ပြီးတော့ဖမ်းမိတာဆိုပြီးသိရအဲ့တော့မကြခင်မှာဒါဒီဘုံကျုံမူကြီးအပွင့်အော်ဟိုပါပေါ့ဘုံမူကျုံအပွင့်နဲ့ဒါလက်ထိတ်တန်လန့်နဲ့ထွက်ပြီးတော့ထွက်ဆိုချက်တွေပါပြင်းပေးနေမှာပေါ့နော်ဟိုနှကမ်းမွေးတွေပါမိခေတွေပါလင်းလည်းလင်းနေမှာပေါ့လေအဲ့ခါကျရင်ဟိုတကောင်လိုပဲကျွန်တော်ဝိုင်းပြောမှာမင်းမင်းထုံးလို့ပေါ့နော်အဲ့ကျတော့ဒါတွေကတကယ်အားရကြတယ်ပေါ့နော်အခုကအဲသူတို့တကယ်နားလဲစေချင်တာသူတို့ရဲ့ခေါင်းဆောင်ဆိုတဲ့လူတွေကတကယ်တကယ်လဲကြုံလာရောခုနလိုကိုလိုယုံပြီးတော့ထွက်ပြေးဖို့အတွက်ပဲသူတို့ကဥစားပြီးစဉ်းစားတာခုနဒီဒီအယောက်၄50အလိုအပြုတ်လိုက်ကြံနေခဲ့တယ်ဆိုတဲ့ဟာသူတို့ခေါင်းထဲမှာမရှိဘူးမရှိတော့အခုလက်ရှိအခြေအနေကတခြားနေရာတွေမှာဒီလိုအခြေအနေမဖြစ်နေသေးဘူးဆိုရင်တော့မှအဲ့ကအဖွဲ့တွေကကြိုတင်ပြီးတော့စဉ်းစားတင်ပြီကြိုတင်ပြီးတော့လက်နက်ချအညံ့ခံတင်ပြီလို့ကျွန်တော်ထင်တာပေါ့နော်အဓိကအဲ့လိုမျိုးကြုံလာပြီဆိုတဲ့အချိန်မှာဘယ်သူမှမကူညီနိုင်ဘူးကျွန်တော်ဒီဘက်ကအဖွဲ့တွေကလည်းကူညီဖို့တိုက်တွန်းမှာမဟုတ်ဘူးဟာအရှင်ထားလိုက်ပါလို့ဟာတနာပါလေလို့ဘယ်သူမှပြောမှာမဟုတ်ဘူးအကုန်လုံးကဒါသူတို့ site တလောက်သူတို့ပြန်ရိတ်ရတာပဲပေါ့နော်အဲပြည်သူကလည်းတောင်းတဖြစ်ပြဟိုခုနလို့ over ပေးတယ်အဲမြင်မြန်ဟိုဟာဖြစ်ပါစေတိမ့်နိုင်ပါစေတကယ်လေတိမ့်နိုင်သွားတယ်အဲတော့ကျတော့တကယ်သူတို့ယောက်ျားတွေဖြစ်တဲ့အချိန်မှာသူတို့မိန်းမကြီးလည်းဘာမှမတတ်နိုင်ဘူးသူတို့အဖကြီးလည်းဘာမှမတတ်နိုင်ဘူးအဲကျတော့အဲ့လိုမျိုးအချိန်တွေရောက်မှဆိုရင်တော့ဘာမှပြောမနေနဲ့ဘာမှမတတ်နိုင်တော့အဲအဲ့အချိန်မတိုင်ခင်မှာကျွန်တော်ကအမြင်မှန်ရပြီးတော့ကုပြောင်းတာမျိုးလက်နှချအညံ့ခံတာမျိုးဒါမျိုးနဲ့တိုက်တွန်းစီခြင်းတယ်ပေါ့နော်ဟိုတကောင်ဆိုကြည့်ပါလားဘုံကဒါဟိုအမေနဲ့အဖေကိုဒုက္ခပေးနေတာလေအဲသိရမလားကျွန်တော်မရှိတော့ကျွန်တော်သားနဲ့သမီးကိုဆောက်ရကျွန်တော်ကလေးတွေကိုဆောက်ရောက်ပေးပါဆိုအမြင်မရမယ်ဆိုတဲ့ဟာမျိုးမဟုတ်ဘူးပေါ့နော်တကယ်တော့အဲသူတို့လည်းတွေးတော့တွေးနေမှာပါအဲဒါရင်ဆိုင်လာရပြီဆိုတဲ့အချိန်မှာတော့ငါတို့ပြန်မပြစ်တော့ပြန်ပြစ်နိုင်ဖို့ခွန်အားလည်းမရှိတော့လက်နဲ့ချတော့မှဒါမျိုးတော့တွေးရင်တွေးမှာဒါပေမဲ့အဲ့အချိန်ကအချိန်နှောင်းနေပြီပုံမှာမှန်တယ်ကြီးအချိန်နှောင်းနေအဲ့ကြအဲ့လိုမျိုးမဖြစ်ဖို့ပေါ့နော်ပြီးရင်ဒါမျိုးတို့ပြောတော့ကြတော့ကျွန်တော်ကတော့မမရရင်လို့ပဲပြောမလားပေါ့နော်သူတို့ပဲអော်ခဲ့ကြတယ်တည်ရဲတဲ့កောင်ထွက်ခဲ့တော့အဲစစ်ခေါ်လို့စစ်လာတယ်စစ်ခေါ်လို့စစ်လာပြီးရင်ခစ်ပြောင်းခြင်းခေါင်းကိုပြစ်တော့ဘာလဲသူတို့တွေပဲပြောခဲ့ကြပေါ့နော်နောက်ဆုံးကြတော့ခုနကလို့လက်အုပ်ချီတဲ့កောင်တွေကအများကြီးထွက်လာတယ်မြေဘူပေါ့ကြပြီးတော့ငိုနေတဲ့កောင်တွေပြီးရင်စူဖျားလက်တိုင်းလိုတိုင်းနေတဲ့កောင်တွေပြီးအတန်းလိုက်အတွဲလိုက်ကြည့်ရအဲ့လိုမျိုးကတော့ဟိုနွားချီလိုဟိုဟိုသွားပြီးတော့ဒါချီခံပြီးတော့ဖမ်းမိခဲ့တဲ့កောင်တွေလည်းအများကြီးဖြစ်နေတော့တကယ်တကယ်ဆိုရင်ဒီလိုမျိုးအခြေအနေမရောက်ခင်မှာဒါဘယ်နေရာမှာပဲရောက်ရောက်ပေါ့နော်ဟိုဘုံပြောလို့ပေါ့ဒီနေရာတွေရက်သွားမှာမဟုတ်ဒီတိုက်ပွဲတွေอ่ะပေါ့နော်နောက်လျှောက်မြောင်းလိုင်းစီတီသွားရမှာအဲ့တော့ရခိုင်ပြည်ရလို့လည်းပြီးသွားမှာမဟုတ်ဘူးတခြားနေရာတွေပေါ့နော်စကိုင်းပါညာအကုန်လာလိမ့်မယ်အဲ့တော့အဲ့ဘက်မှာရှိနေတဲ့အဖွဲ့တွေကအခုလိုမျိုးဖြစ်ခင်မှာချိန်ပြီလက်နဲ့ချပါဦးဒါကြောင့်အနေနဲ့တိုက်တွန်းနေတာပေါ့အဲ့တော့ဒီကျွန်တော် online တက်ဖွဲ့တွေကဒါစစ်ကောင်ဒီတက်ဖွဲ့ဝင်နေနေတဲ့တိတိကျကျနေတာ online တက်ဖွဲ့တွေက area limit နဲ့တိုက်နေတာမဟုတ်ဘူးအဲ့တော့ဒီမြောက်ပိုင်းသုံးဘက်ရက်သွားလို့လည်းဒီဗမာနော်ဗမာ online လူငယ်တွေကအဲဒီတိုင်းသားလက်နဲ့ကိုင်းနေသူတို့ area ပြီးတော့ရက်သွားလဲမြန်မာလူငယ်တွေကမြန်မာပြည်ထပ်ပြီးတော့လွတ်မြောက်ဖို့အတွက်ထပ်ပြီးတော့တိုက်ဖို့အစီအစဉ်နေလဲသူကသူဆွဲထားတဲ့ plan နေလဲအကုန်လုံးရှိရယ်ပေါ့နော်အဲ့တော့ area limit နဲ့သွားနေတာမဟုတ်ဘူးအဲ့တော့တိုင်းသားလက်နဲ့ကိုင်းခေါင်းဆောင်တွေကလည်းဒီဗမာလူငယ် PDF တွေကိုဖိပညာရောပေါ့အကုန်လုံး
ဟုတ်တယ်တွေးကြုံနေပါရနေတွေးကြုံနေပါနောက်ကနေတက်နိုင်တဲ့များအကုန်လုံးထောက်ပံ့ပေးနေတာဖြစ်တဲ့အတွက်တက်နိုင်ငံလုံးလုံမြောက်ဖို့ရည်ရွယ်ပြီးတော့တိုက်နေတာဖြစ်တဲ့အတွက်ခင်ဗျားတို့စီတနေ့မို့တနေ့တော့ရောက်မှာရှောင်းမှာအနည်းနဲ့အမြန်ပဲဟုတ်တယ်အဲ့တော့အဲ့ဒါကိုငါ့စီမရောက်သေးပါဘူးကွာ AC သေးပါပဲငါတို့တက်ကိုမရောက်သေးဘူးငါတို့စီမလာသေးဘူးလာကမှတမျိုးမီးစင်ကြီးကမယ်ဆိုတာတဲ့စာရင်မီးစင်မကြီးမကြီးခင်မှာဘလို့ကမလဲဆိုတဲ့ဟာကြီးကရှေ့မှာမီးမောင်းထိုးပြပြီးသားဖြစ်တယ်ရှေ့မှာတခါတည်းဥပမာလေးပေးပြီးသားဖြစ်တယ်အဲ့ဒီအတွက်ဘလို့လုံးတင်နေဆိုတာကိုကြိုတင်ဆုံးဖြတ်ကြပါလို့ပြောကြရင်လည်းကျွန်တော်ရဲ့ဇာတ်ကောင်ရဲ့ညီကုန်းချုပ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်